ဆရာတော်ရှင်သူမြတ်ဗျာဒီကနေ့ဆက်ချမိုင်တော်ရဓမ္မစင်တာတွင်စင်ရင်ကျင်းပပြုလုပ်အပ်သော22ကြိမ်မြောက်သုံးရတဝိပဿနာတရားစခန်းတရားစခန်းတတိယနေ့မေဖြည့်အစီအစဉ်ကိုနမောတတ3ကြိမ်ရွတ်ဆိုကြတော်မူစတင်ကြပါသောဗျာနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟံတောသမ္မာသမ္ဗုဒ္ဓတ္တဘုံဖရာဤတရားတော်ကိုအိမ်ရောက်ရင်လိုက်နံကျင့်ကြံပတ်မယ်ဘုံဖရာတဲ့ဘုံဖရာစေရှင်းသာခြင်းကိုဤကျမ်းမာခြင်းနှင့်ပြည့်စုံပါစေ၊လူဝင်ဆန္ဒပြည့်ဝပါစေတဲ့။သံဃာဝလာတစ်ခွင်လုံးမှာဘုံဘုံဆက်ကြောလာ၏မေတ္တာများလွှမ်းရှုံနိုင်ပါစေလို့ဆုပေးပါတယ်တဲ့။နောက်လေတရားစခန်းဝင်ပါဦးမယ်ဘုံဘုံဖရားတဲ့ဂျေဇူးလေအထူးတင်ပါတယ်တဲ့။အဲ့ဒါပါပဲ။အရှင်ဘုရားတပည့်တော်မတ်တော်ပတ်ဝန်းကျင်တွင်ကြားနေရသောဝိနည်းတော်ကြတနင်္လာကေတာဆန္ဒမပြုရလပ်ပိုက်လပ်ပိုက်သည်ဟုလူအများပြောဆိုနေကြသောစကားနှင့်အရှာရှာသောဟောဟာလောက်ရင်လပ်ပိုက်တယ်ဒီလိုလောက်ရင်လပ်ပိုက်တယ်ဆိုတဲ့စကားများသည်အမှန်ပါလားရှင်ဘုရားတဲ့အဲ့ဒါမမှန်ပါဘူးဟောအားတဲ့အရှင်ဟာကိုယ့်ရဲ့ကောင်းတဲ့အရှင်ပါပဲ။ဘုရားရဲ့ပိဋကထေမှာဘုရားရဲ့အယူဝါဒထေမှာဘယ်နည်းဘာမလုပ်ရညံမလုပ်ရလို့မရှိပါဘူး။ကြာဘူးတာကတော့အဲ့ဒီတောကြာနဲ့တနင်္လာနေ့မှာဘုရင်ကသူစပင်ရိုက်လို့တဲ့ပြည်သူတွေမရိုက်ခိုင်းတာအဲ့ဒါကြောင့်အဲ့ဒီလိုမွေးနေ့တောက်ကြတနင်္လာမရိုက်ရဆိုပြီးတော့ဒီလိုထွက်သွားတယ်ဟောအဲ့ဒီလိုတရင်ကြဘူးတယ်ဟောဒါတွေကတော့အယူဆပဲဖြစ်ပါတယ်တကယ်လို့အဲ့ဒီလိုစိတ်ထည့်ဆွေးနေရင်လေအဲ့ဒီလိုပဲသွားဖြစ်တတ်တယ်ငါလက်ပိုက်မလားမသိငါလက်ပိုက်မလားမသိလို့ဆွေးသွားရင်အဲ့ဒါလက်ပိုက်သွားတာစိတ်အဆွေးနဲ့ပေါ့စိတ်အဆွေးနဲ့ကိုယ့်ရဲ့လုပ်ငန်းကိုမလုပ်ဖြစ်တော့မလုပ်ဖြစ်ရင်အလိုလိုတာလက်ပိတ်တော့တာပဲဒါကြောင့်တချို့ဟာတွေကကိုယ့်ရဲ့စိတ်အဆွေးကြောင့်ဖြစ်တာများပါလေဘုံကံနိဒာတွေဘာတွေအဲ့ဒါတွေကအဆွေးပါပဲကိုယ်ရဲ့စိတ်အဆွေးနဲ့ပုဂ္ဂိုလ်ကိုနှိပ်စက်တဲ့သဘောပါပဲစိတ်ဆွေးရင်တော့တကယ်ဖြစ်တတ်တယ်နံပါတ်နဲ့မေခွန်းကမေမေဒီသူတော်ဘာကိုကိုရှင်းစာသဖြင့်ပိဿံအရှိအငှာကိစ္စများကြောင့်မေမေအမြင့်စိတ်ညှိရပါလေဖရာတဲ့သူတော်ဘာကိုကိုရှင်းစာပြီးတော့ပိဿံရှင်းငှားလိုက်တော့ပြန်မရတော့ဘူးပေါ့မေမေဖေဖေလေးပြောရွက်မရနိုင်ပါဖရာတဲ့မ
မိမိအတွက်တန်တန်ဝေခရအောင်တရားဟောပေးတော်မူပါတဲ့ပိဿံဆိုတာအရှိငါလောက်လိုက်ပြီဆိုကြေကကိုယ့်ကိုမေးရမှာကအဆုံးခံနိုင်သလားဒါကိုအရင်မေးရမယ်ပိဿံတက်တက်ရှေးစားနေတဲ့ပုဂ္ဂိုလ်ကတမျိုးပေါ့အဲ့လိုမဟုတ်ဘဲနဲ့သူတို့ဘာကိုအကြောင်းကြောင့်ရှေးတော့မယ်ဆိုရင်ရှေးငါတော့မယ်ဆိုရင်ကိုယ်ကိုမေးရမှာကအဆုံးခံနိုင်သလားဆုံးနိုင်ရင်အဆုံးခံနိုင်ရင်ပေးလိုက်အဲ့ဒါကိုမေးရမယ်နောက်မှမရလို့စိတ်ဆင်းရဲတာကတော့ဘယ်သူမှမတနာပါဘူးအဲ့ဒီစိတ်နဲ့သိရင်လေဘေးတရားမင်းကမှနတ်ပြည်ခေါ်တင်ထားမှာမဟုတ်ဘူးကန်ရှလိုက်မှာပဲဆိုတော့ပိဿံပြန်မရလို့သေသွားရင်အဲ့ဒါအပေလေးပုံပြန်ရအောင်ဘာလို့လဲဆိုတော့ညံမေ့လွန်းလို့တရားမင်းကငါ့နတ်ပြည်မလာနဲ့တလောက်ညံမေ့တာလေအဲ့ဒါညံမရှိဘူးညံမေ့လွန်းတယ်လို့ဒီလိုသုံးသပ်ပါလေမေတ္တာရှိတယ်ဆိုတာလေပဲဒါအရှင်နေကြည့်ပြီးတော့ရှိရတယ်ကိုရှင်းစာတယ်ဆိုတာရှိသမျှကိုထုတ်ပေးတာကိုရှင်းစာတာမဟုတ်ဘူးတခြားနည်းနဲ့ကိုရှင်းစာလို့ရတာအများကြီးရှိပါတယ်တကယ်ကိုရှင်းစာတယ်ဆိုရင်တကယ်စွန့်လွတ်နိုင်ရင်ပေးလိုက်မစွန့်လွတ်နိုင်ဘူးဆိုရင်ပြန်ရလို့စိတ်နဲ့တော့သွားမလုပ်ပါနဲ့နောက်တတိယတစ်ခုကအရှင်ဘုရား၏ဘဝနှင့်ရင်းရွယ်တိက္ခာသောဘဝသင်္ခန်းစာတစ်ခုအားတရားဟောတော်မူပါတဲ့ဟိုဒီနေ့ကကိုပြောလိုက်တဲ့စကားထင်အမြဲကြည်ညိုလေးစားလျက်ပါရှင်ဖရာတဲ့ဆရာတော်ဖရာသက်ရှိကျင်းမာပါစေရှင်ဖရာဘဝနဲ့ရင်းရွယ်တိက္ခာသောသင်္ကန်းစာဆိုရင်တော့ပြစ္ဆုပန်အကောင်းဆုံးပဲဘာမှမနဲ့ဖြံလို့လို့တပတ်ခါလို့လို့လောက်ကနေနဲ့လက်ရှိရှိမှာကိုယ့်ရဲ့ဓာဝံကိုကြည်ရင်အလုံးကိစ္စပြီးတယ်ပြစ္ဆုပန်မှာကိုယ့်ရဲ့ဓာဝံကဘာလေးပဲမေးပေါ့ဆိုပါစို့ဘုဖကယခုတာတရားဟောရမယ်ရှင်2နာရီခွေအဲ့ဒါကိုမလာဘင်းနဲ့ပြင်းလို့ဆိုပြီးတော့အိုက်နေရင်ဒါပြစ္ဆုပန်တံဝံမကြည်တော့ဒါကြောင့်ပြစ္ဆုပန်နာယီတိုင်းနာယီတိုင်းရဲ့တံဝံဝတ္တရားကိုကိုကလိုက်ပြီးတော့ကြည်ပွန်းအောင်လုပ်လိုက်ရင်အဲ့ဒါအလုံးဘဝမှာအောင်မြင်ပါတယ်သိဋ္ဌိပေါက်ပါတယ်သိဋ္ဌိပေါက်တယ်ဆိုတာကိုလိုချင်တာအကုန်ဖြစ်ပါတယ်မင်္ဂလာပါဘုန်းဘုန်းဖရာတဲ့တရားမေးချောက်ခွင့်ပြုတော်မူပါတဲ့တပည့်တော်တပည့်တော်ထံရဲ့နဲ့တရားရှုမှတ်ပါれဖရာတဲ့တဏှာဤတိထံပြီးရှုမှတ်လို့ကောင်းနေပါれဖရာတဏှာဤကြောသွားရောဝေဒနာစတဲ့လာပါれဖရာရွှေစည်းတွေထွက်ပြီးတော့အနေထားပြောင်းရှင်လာပါれသို့ပေမဲ့လည်းဆက်ပြီးရှုမှတ်ပါれတဲ့ရှေလဘုံတို့ဝေဒနာကိုတော့ကြော်လွှားနိုင်ပြီးတော့ပခုံးကျော့ဝေဒနာကိုဘလို့မှသီးမခံနိုင်ဖြစ်ရပါလေတဲ့ပခုံးကျော့ဝေဒနာဟာပူလိုက်အေးလိုက်ပူလိုက်အေးခေသွားသလိုဖြစ်လိုက်ခံစားနေရပါလေတဲ့သီးမခံနိုင်ဖြစ်ရပါလေတဲ့ဘလို့ဝေဒနာကြော်ဖြတ်ရပါမလဲတဲ့ဆရာတော်ဘုရားကျမ်းမှာရှင်းသာရွယ်သက်တူရာကျော်ရှိပါစေတဲ့ဆိုတော့ပခုံးကျော်ဝေဒနာဒါဆိုရင်ပုံမှန်တာမန်လူတစ်ယောက်ကတော့ပခုံးကျော်ကဝေဒနာတက်တာတော့မရှိဘူးတာမန်တစ်ယောက်ကပခုံးကျော်ကဝေဒနာတက်ပြီဆိုရင်ကိုထားပုံထားနီးမမှန်လို့ဖြစ်ပါတယ်သို့မဟုတ်ဒီပခုံးကျော်ကကိုယ်မှာတစ်ခုခုယောဂအခန်းရှိလို့နာတာလေးဖြစ်ကောင်းဖြစ်နိုင်ပါတယ်အဓိကတော့ယောဂအခန်းရှိလို့နာတယ်ဆိုရင်တော့ရှုမှတ်လို့တော့ပြောက်မှာမဟုတ်ဘူးအဲ့ဒီဝနာကျင်မှုကိုတော့ပုံမှန်ထက်တစ်ဆနှစ်ဆသီးခံပြီးတော့ရှုမှတ်ရင်တော့ဝေဒနာကြော်လွှားနိုင်ပါတယ်ဒါဖြင့်ဘာလို့နေတလဲဆိုရင်သီးခံမှုစွန့်အားပေါ့သီးခံမှုစွန့်အားလိုနေတာဖြစ်လိမ့်မယ်အဲနံပါတ်1တစ်ချက်ကရှုနီးမှတ်နီးပေါ့အဲ့ဒါအားကောင်းဖို့လိုနေတာဖြစ်ပါလိမ့်မယ်
၆ဓာကွင်ပြုပါရှင်ဘုရားတဲ့ဝိပါကဝဂောတေတေရှာရှာရှင်းလင်းနားမလည်သေးလို့အာယုံပြုကမှာအခက်ခဲရှိနေပါတယ်တဲ့ဝိပါကဝဂောအာယုံပြုနိုင်ဖို့ရုပ်လုံးပေါ်အောင်ကျေးဇူးပြုရရှင်းပြပေးတော်မူပါတဲ့ဝိပါကဝဆိုတာယခုဒီရုပ်နာခန္ဓာကြီးကိုပြောတာရုပ်နာခန္ဓာကြီးပရမတ္ထတရားကြီးဒါကိုဝိပါကဝလို့ပြောတာပါအဲ့ဒါကိုပဲယုံနံကိုပဲဒုက္ခသစ္စာလို့လေပြောတယ်ဆိုဝိပါကဝဆိုတာယခုထိုင်းနေတဲ့ခန္ဓာကြီးကဝိပါကဝပဲဘာတွေဝိပါကဝလဲလို့မေးရင်မျက်စိကဒီလိုမြင်နေတယ်အဲ့ဒါဝိပါကဝနာကကြားနေတဲ့ဝိပါကဝနှာခေါင်းကနမ်းရှူနေတယ်အဲ့ဒါဝိပါကဝပဲပါးစပ်ကယတာသိနေတယ်အဲ့ဒါဝိပါကဝပဲဓာတ်လေးပါးဖောက်ပြန်နေတယ်အဲ့ဒါဝိပါကဝပဲနှလုံးအကြည်ကတွေးတောနေတယ်အဲ့ဒါဝိပါကဝတ်ပဲစိတ်ကတွေးတောကြံစည်နေတယ်အဲ့ဒါဝိပါကဝတ်တယ်ပဲတနည်းအားဖြင့်သူ့ကိုဒုက္ခသစ္စာလို့လည်းပြောတယ်တနည်းအားဖြင့်သူ့ကိုသဘာဝတရားလို့လည်းခေါ်မယ်တနည်းအားဖြင့်သူ့ကိုပရမတ္ထတရားလို့ပြောလို့လည်းရတယ်အာယုန်တစ်ခုကိုသတိထားကြည့်မိတဲ့အခါအာယုန်ပေါ်လာနှင့်အတူတွေးလျက်ကိလေသာကြိတ်ခြင်းမကြိတ်ခြင်းတွေကတဘာတဲ့တွေးလျက်ဖြစ်ပေါ်ပြီးသားဖြစ်နေတာကိုသတိထားမိပါတယ်တဲ့တွေးရက်ကပဲပါပြီးသားဖြစ်နေတာကြောင့်ကိလေသာကိုမင်းပြောတဲ့အတိုင်းငါမလုံနိုင်ဘူးလို့မပြောခင်ကိုကပါပြီးသားဖြစ်နေတာကိုဘယ်လိုစင်ကြင်ရပါမလဲတဲ့ဆိုတော့ပါဝိဒါဖြစ်နေရင်လေတခါတည်းဒါကိုရှုမှတ်ရမယ်။အော်ကိလေသာကြီးကငါ့ကိုဒီလိုစေခိုင်းနေတယ်။မင်းပြောသလိုငါမလုပ်ဘူးကွာလို့ဆက်မလုပ်တော့ဘူးပေါ့။ဆက်မလုပ်တော့ဘူး။အာသူပါရင်လေပါဝိဒါဖြစ်ပါစေ။ခိုင်းနေတာကိုဆက်မလုပ်တော့ဘူး။တိတဲ့နေရာကနေရမှာပေါ့။ကိလေသာဝကမ္မဝဝိပါကဝဝဆိုတဲ့စကလုံးရဲ့အဓိပ္ပာယ်ကိုသိလိုပါတယ်တဲ့။ဝတ်ဆိုတာလေးတာလေးတာဝိပါကဝတ်ဆိုတာအကျိုးတရားအနေနဲ့ပြန်လေဖြစ်ပေါ်လာပြန်လေဖြစ်ပေါ်လာတာကိုဒါဝတ်တရားဝတ်လို့ပြောတယ်ဆိုတော့အတိတ်ကဒီလိုပဲအဓိကတော့နိဗ္ဗာန်ရအောင်မကျင်ခဲ့တဲ့အတွက်ကြောင့်ဘဝခန္ဓာကိုပြန်ရကုသိုလ်ရှိရင်ကုသိုလ်နဲ့ထိတ်တန်တဲ့ဘဝအကုသိုလ်ရှိရင်အကုသိုလ်နဲ့ထိတ်တန်တဲ့ဘဝအကျိုးတရားအဖြစ်ဝိပါကဆိုတာအကျိုးတရားအဖြစ်ပြန်လေပတ်လာပြန်လေဖြစ်ပေါ်လာတာပေါ့အဲ့ဒါကိုအဝတ်လို့ပြောတာပါဆရာတော်ဘုရား၆ဓာခွင့်ပြုပါတဲ့တမ်ပလန်ကိုထံပြီးတရားထောက်နေခြင်းမှာခါကနောက်တော့အနည်းငယ်ရောက်သွားတာကိုပြန်တိမတ်တဲ့အရှင်အခိုက်အတန့်မှာတမန်တိပြည့်သွားနိုင်ပါသလားတဲ့မပြည့်ပါဘူးနောက်ကတအားကြီးရောက်နေတဲ့အချိန်မှာတကယ်ကတမန်တိကဒီလိုတွေးလန်းတော့ဘယ်လိုပြောမလဲဒီနောက်ကရောက်နေတဲ့အတွက်ကြောင့်စိတ်ကမလွတ်မလပ်ဖြစ်တယ်ငါစိတ်ခါးခါးကြီးကနောက်ကရောက်နေပြီငါမလွတ်မလပ်ဖြစ်နေတယ်ဆိုတော့အရှင်တွေကရောက်သွားပြီဖြစ်တဲ့အတွက်ကြောင့်ပြောရရင်တမန်တိကတော့ပြည့်တဲ့လောက်တော့ပြည့်သွားပြီအဲ့ဒီဒါကြောင့်အသာလေးရှိကိုမတ်တင်လိုက်တာကတိုးပြီးတော့တအားကြီးပြည့်စရာအကြောင်းမရှိတော့ဘူးတကယ်လို့နောက်ကဒီလိုလေးခက်လန်လန်လေးထိုင်နေရင်လည်းပဲအဲ့ဒီစိတ်နဲ့ပဲအားမလို့အားမရဖြစ်ပြီးတော့တရားရှုမှတ်ဖို့နည်းနည်းလေးအနှောင့်အယှက်ဖြစ်တတ်တယ်ဒါကြောင့်ရှိကိုသာတိတိမမပြန်နေရာယူလိုက်တာကအကောင်းဆုံးဖြစ်ပါလေ။ယောသေစွာဥဒင်လျှောက်တအပ်ပါသည်ဖရာတဲ့သင်္ခါရနေဒုက္ခတွင်မှအသင်္ကတနေဒုက္ခတွင်မရှိသောသောမိသောသောသဘောအဖြစ်အာယုန်ပြု၍လွယ်ကူစေနိုင်ပါသနည်းရှင်ဖရာတဲ့သနာသောအဖြစ်ရှင်းပြပေးတော်မူပါတဲ့။အဲ့ဒါရှင်းပြတာဒီကနေ့၃ရက်ရှိပါပြီ။သင်္ခါရနေသင်္ခါရနေဒုက္ခတွေမှဇာကစီလိုက်သေးတာ
အသင်္ကတနေဒုက္ခတွေမရှိတော့သောဒါကူအသင်္ကတနေတော့သွားနေတာပထမသင်္ခါရနေဖို့လူယောက်ျားမိန်းမဒါသင်္ခါရနေအဲ့ဒီမှာဒုက္ခတွေဘာညာမြောက်များစွာပေါ့ဒါခန္ဓာရှိရင်ဟောခန္ဓာပထမခန္ဓာကမြင်ရတဲ့ကြားရတဲ့ဒုက္ခတွေအလူယောက်ျားမိန်းမလို့သတ်မှတ်နေတာကလေဒုက္ခအဲ့ဒါကဒုက္ခကိုဖြစ်စေတာသူသတ်မှတ်ရုံသက်သက်နဲ့ဒုက္ခဖြစ်တာမဟုတ်ဘူးသတ်မှတ်လိုက်တော့အဆွေးတွေပါလာပြီးတော့ဒုက္ခဖြစ်တယ်နောက်ခန္ဓာယထာတော့ခန္ဓာကြီးကဆင်းရဲတယ်ခန္ဓာယထာတော့ဆင်းရဲဆင်းရဲတော့အဲ့ဒီမှာယုံနာဓမ္မသင်္ခါရပရမတ္ထတရားကိုကြည့်ပြီးတော့ရှုရင်းရှုရင်းနဲ့စိတ်ကဒုက္ခထပ်မလုတ်တော့ဘူးဒီစိတ်ကအရင်လိုကိလေသာတွေနှိပ်စက်သမျှခိုင်းသမျှမလုတ်တော့ရင်စိတ်ကဒုက္ခထပ်မလုတ်တော့မလုတ်တော့စိတ်ကနေစိတ်ကကိလေသာခိုင်းတဲ့အလုတ်ကိုလုတ်တာကလွတ်သွားရင်စိတ်မှဖြစ်ပေါ်တဲ့ဒုက္ခတော်တော်လွတ်သွားတာပေါ့ဒါပေမဲ့ခန္ဓာဒုက္ခတော့မသိမရှင်းရှိအောင်ပါပဲယဟန္တာကြီးတွေစေယုံတဲ့လေဒါတော်လေးခံရတာပဲရှုနိုင်ပေမဲ့ခံနေရတာပဲခန္ဓာကပေးတဲ့ဒုက္ခတော့သူတို့ခံရတာဇာလုံးဝပရိနိဗ္ဗာန်ဆံသွားရင်တော့ဒါဘာမှမရှိတော့တဲ့နိဗ္ဗာန်ရောက်သွားမှာဆရာတော်ဤသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့အားအစဉ်ယောသည်၄ဇဂရုလျက်ပါရှင်ဖုရားတဲ့ဆရာတော်ဘုရားဥတည်ပါれဖုရားတပည့်တော်ဆရာတော်ဘုရားကျင်းမှန်ပါစေလို့ဆုတောင်းမေတ္တာပို့သပါれတဲ့တပည့်တော်မသည်မှတ်ဉာဏ်အားနေပါれဘုရားတဲ့မနေပါဘူးနေရှင်အောင်ဆောင်နေတာပါတရားစမ္မာတဲ့အရှင်မဆက်ပြီးတော့နာကျင်မှုတွေက15မိနစ်လောက်မှဆက်ပြီးခံစားရပါれတဲ့သဘာဝတရားပဲငါမဟုတ်ငါမဟုတ်ဘူးလို့မှတ်ပြီးနတိဖြာဝတ်တွင်လေကိုရှုထုတ်ရှုထုတ်ရှုသွင်းပြီးအမှတ်ယူပြီးမှတ်ပါれတဲ့တဖြည်းဖြည်းနဲ့ဝေဒနာနာကျင်မှုတွေကရှိနေသေးတော်လေဘလို့မှမခံစားရပါဘူးတဲ့ပြောင်းရှင်ရွှေ့ရှင်တဲ့စိတ်လေးမရှိပါဘူးတဲ့ဆက်လက်ရှုမှတ်နမန်လေးတိပါတယ်စိတ်ကိုလေဆက်လက်ရှုနေပါတယ်တဲ့မှန်မှန်လေးရှုနေတာကိုအာယုံသွင်းပြီးနေတာကိုအာရသွားတာကတဏှဖြစ်တယ်ဆိုရင်မှန်ပါသလားတဲ့မှန်မှန်လေးရှုနေတာကိုအာယုံသွင်းပြီးတဲ့အာယုံဒါကိုမှန်မှန်လေးရှုနေတာကိုပဲตายาตวาดาก็ตะหนันผิดดิสุยิงมั่นตะละเดมั่นโดสุมั่นดิสุยิงบะโลเมียเสร็จชุบะบามะเลเดอธิกะดิโลนาจินปะทะมะโดนาจินลาเมนาจินลาดาโกโกเยลุงละวุริยะเนชุบะไล่เดคาจะโดดานาจินมุ่งชีก้องชีมาบ่สิทธิ์เตมาวนยอกปิโดมะไหนเสร็จโดมะไหนเสร็จยินเลเบမနိုင်စေတဲ့အရှိမန္တာတာယာမှုဖြစ်သွားတာပေါ့ဒါဒုက္ခမရှိတော့ဘူးဒုက္ခပဲဖြစ်သွားမှာတရားထိုင်တော့အရန်ကောင်းသွားတယ်အဲ့ဒီရှိမန္တအဲ့ဒီတာယာမှုကိုလိုက်ပြီးတော့ကိုကမခံစားရဘူးအရန်ကောင်းသွားပြီအေးချမ်းလိုက်တာဆိုတာကြီးကိုလေကိုကလိုက်ပြီးတော့မခံစားရဘူးအဲ့ဒါကိုလိုက်လိုက်ခံစားနေရင်သိပ်မကြဘူးပြန်ပြီးတော့ဝေဒနာပြန်ပေါ်တတ်တယ်ဆိုတော့အဲ့ဒါကိုလည်းပဲပြန်လေရှုပါမှာပဲဒုက္ခဖြစ်စေဒုက္ခဖြစ်စေကောင်းတာဖြစ်စေမကောင်းတာဖြစ်စေအလုံးဟာငါမဟုတ်ဘူးသူ့တဘာဝအလျော်စွာဖြစ်ပေါ်နေကြတဲ့တဘာဝတရားတွေကြီးပဲလို့ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုဆက်လက်ရှုမှန်ဖို့လိုပါတယ်ဆရာတော်ဘုရားရုပ်သေးစွာရှောက်ထားအပ်ပါသည်ဖရာတဲ့တကြံတရားစခန်းတွင်တရားစခန်းတွင်ဆရာတော်ရှိမြင့်သည့်စိတ်တော်များစိတ်ဓာတ်တော်များပူဇော်ခွင့်ရခြင်းပါသည်ဖရာတဲ့ဆရာတော်ဘုရားကျမ်းမှရှမ်းသာကျမ်းမှရှမ်းသာစွာသာသနာပြုနိုင်ပါစေတဲ့အဲဒါကတော့ဓာတ်တော်တောင်းတာပေါ့လေ
ဒါတော့တောင်းလာဆိုတော့ယောသေးစွာ၆ထပ်အပ်ပါသည်တဲ့သူမေခွန်းမေးပြီးထင်တယ်ဆိုတော့ဓာတ်တော်ကြောက်တယ်မရှိပါဘူးမရှိတော့ပါဘူးအဲ့တော့ဓာတ်တော်ကြုံရင်ဓာတ်တော်ကြောက်တယ်ယူလာခဲ့ပါဘုံဘုံတော်ဓာတ်တော်တွေထည့်ပေးပါမယ်ယောသေးစွာမေ့ချပါသည်ဖရာတဲ့ကြားမှုတွေမှာကြားတာကိုသိပြီးကြားရာအာယုံတို့လိုက်သွားသောစိတ်ကိုသိပြီးကြားမှုတွေမှာတဲ့ကြားတာကိုလည်းသိတယ်ကြားရာအာယုံတို့လိုက်သွားတဲ့စိတ်ကိုလည်းသိတယ်ဘာသာဉာဏ်တန်လို့သိလိုက်တာကိုအတွေ့ဟုရှုမှတ်မိပါသည်တဲ့ဒါဘာသာဉာဏ်တန်ပဲသာရှိမှာအတွေးလို့ရှုလိုက်တယ်ပေါ့ဟုတ်ပြီတခါတလေသင်ညက်ခန္ဓာလို့တိုက်ရိုက်ရှုမှတ်မိပါသည်တဲ့တပည့်တော်ရှုမှတ်မှုမြင်မှုသည်မှန်ပါသလားသိရှင်ပါလေတဲ့သာရပါတယ်အဲ့ဒီလို့ရှုရင်လည်းရပါတယ်ဘုံတော်ဩအရင်ပြောဟုတာရှိတယ်တကယ်လို့ဖြစ်နေတာကသင်္ခါရဖြစ်နေတာသင်္ခါရဥစည်းပြီးတော့ဖြစ်နေတယ်ပေါ့ဒါပေမဲ့ကိုကဒါဝิญဉာဏ်ပဲလို့ရှုလိုက်ရင်လေတရားအတွေ့ကတော့အနှောင့်အယှက်မဖြစ်ပါဘူးအဓိကတော့ကိုကမပဒီစကလုံးတွေမပြင်းညက်တတ်တာပဲရှိမယ်ကိုလက်တွေ့တွေ့နေတာကတော့အမှန်ပါပဲဒါကြောင့်လက်တွေ့တွေ့နေတဲ့ပရမတ်တရားကိုတကယ့်ဉာဏ်နဲ့မြင်ပြီးဖြစ်တဲ့အတွက်ကြောင့်စကလုံးတတ်တဲ့အခါမှာပြင်းညက်တဲ့အခါမှားသွားတော့လေပဲကိုယ့်ရဲ့တရားအတွက်အနှောင့်အယှက်မရှိပါဘူးဆိုတော့တကယ်ကတော့အတန်ကိုကြားမယ်အတန်ကိုအာယုံတော့ရောက်သွားတာကိုလည်းသိတယ်အဲဒါကဒီမှာတရားတန်ပဲသရှင်းတန်ပဲလို့သိမယ်ပေါ့အသိတယ်ဆိုတော့အဲ့ဒါကိုအတွေးပေါ့ဆိုတော့ဒီမှာအတွေးလို့ပြောရင်လည်းမှန်ပါတယ်သူကတွေးတာကိုတွေးနေတာတကယ်လို့အတွေးလို့မပြောဘဲနဲ့ဩဒါကစိတ်ပဲဒါကသင်ညာဥသိတဲ့တခါကြလေသင်ညာခန္ဓာလို့တည့်ရရှုမှတ်ပါတယ်တဲ့ဒါကလည်းမှန်ပါတယ်ပို့ပြီးတော့မှန်ဖို့ရှိတယ်ပေါ့ဒါကသင်ညာခန္ဓာဥသိတဲ့နံခန္ဓာ၄ပါးတကယ်လို့တပါးတည်းမဟုတ်ပါဘူးဖြစ်ပြီဆိုရင်၄ပါးလုံးဖြစ်တယ်ပြည့်ရင်လေသူက၄ပါးလုံးကိုပြည့်တယ်တဉ္ဇခန္ဓာဥစည်းတဲ့နံခန္ဓာ၄ပါးဖြစ်ပါယောလားလို့အဲ့ဒီလိုရှုမှတ်လိုက်တာမှန်ပါတယ်။ဇာတိမုံဖြစ်သောနာဌာနအာယုံရှိရသောရောက်သွားတဲ့အာယုံရှိရာဌာနဘောဘကအတန်ပေါ့။ဘာသာဉာဏ်တန်လို့သိတဲ့သိသောအတွေ့ဟုခေါ်ဆိုသောနှလုံးဌာနဤသုံးဌာနဤဌာနသုံးခုမြင်မှုကရောမှန်ပါသလားအတွေ့ကိုနှလုံးဌာနမှာမြင်ကြည့်ရမရပါသဖြင့်ညွှန်ကြားပေးပါတဲ့အတွေးကိုနှလုံးဌာနမှာတော့တွေးတာတွေးတာကိုပြောပါမယ်တွေးတာကတော့နှလုံးကိုအကြောင်းပြုလို့ခုနမှာရှိတဲ့အရှက်လက်တွေကိုယူပြီးတော့သူကတွေးဖြစ်တာတွေးဖြစ်တာဆိုတော့ဘယ်မှာပေါ်ပြီးထင်ရှားနိုင်တယ်လဲဆိုရင်ဥနောင်ဖက်မှာပဲပေါ်ပြီးတော့ထင်ရှားနိုင်တယ်။ဥပမာဆိုပါစို့ဘုန်းဘုရားမျက်စိကမြင်တယ်ဆိုမဲ့မျက်လုံးထိမှမတွေ့ဘူးလို့ဟောမှာပဲကိုယ်စိုးတွေ့တယ်။မျက်လုံးထိမှကိုယ်စိုးကြီးမတွေ့ဘူး။အပြင်မှာပဲကိုယ်စိုးနဲ့မျက်လုံးကြီးကအဝေးကြီး။ဒါပေမဲ့ဟောမှာပဲကိုယ်စိုးကတွေ့တာတကယ်တော့မျက်စိကမြင်တာ။ယခုလည်းပဲနှလုံးကတွေ့တယ်ဆိုပေမဲ့နှလုံးကဘသူ့ကိုသွားတွေ့လဲဆိုရင်ဥနောင်ထဲမှာရှိတဲ့အရှက်လက်ကိုသွားတွေးတယ်။အဲ့ဒါတော့မှဥနောင်ထဲမှာမမြင်ဘဲနဲ့ကိုက"ဩအဝေးကြီးရောက်သွားတယ်"လို့ခံစားပြီးတော့မှယခုဒါလေကူးကနဲ့ကိုရဲ့မြို့ထေးကရက်ွက်တစ်ခုခုတော့ရောက်သွားမှာ။ဒါကြောဟိုရောက်သွားတယ်ဆိုတာလည်းပဲဒါအာယုံထဲမှာမြင်နေတာပဲရှိတယ်။တကယ်တော့ဥနောင်ထဲကအရှက်လက်တွေကိုယူပြီးတော့ပြန်တွေးနေတာပဲဖြစ်ပါတယ်။ဒါကြောင့်နှလုံးထဲမှာတိုက်ရိုက်မြင်ဖို့ကတော့ခေရင်လေ။ဘသူတွေမြင်နိုင်တယ်လေဆိုရင်တမန်တိအားကောင်းလာရင်တို့အဲ့ဒီမှာမြင်ရပါတယ်။ဟိုလေဒီနီးနဲ့ကြာကြာတရားရှုမှတ်ဘူးတဲ့ပုံကိုယ်တွေဆိုရင်သိပါတယ်။လေဒီနီးမှာကြာတော့သူကနှလုံးအိမ်ထိမှာပဲခန္ဓာတစ်ခုလုံးကိုထွန်းဖောက်ကြည့်ရင်းကြည့်ရင်းနဲ့နောက်ဆုံးနှလုံးအိမ်ထိမှာသေးသေးလေး
စံစစ်တစေခန့်လောက်ပဲကြံတယ်လူဆိုတာအဲ့ဒါကြံတာရှာဖွေလို့မရတော့ဘူးမရှိတော့ဘူးအဲ့နမှာပဲစိတ်ဖြစ်ရင်လေအဲ့နဲ့ရုပ်ဆိုတာလေဒါပဲစိတ်ဆိုတာလေဒါပဲနောက်ဆုံးဘေးဟာဘေးမြင်မြင်အဲ့ဒီနမှာပုံပေါ်တာလေးပဲရှိတယ်ဘာမှထူးထူးဆန်းဆန်းမရှိဘူးဖြစ်သွားတယ်အဲ့ဒီလိုအဲ့ဒါကြတော့တမန်တိတော်တော်လေးတည်ထောင်ရပါမယ်အဲ့ဒီလိုသွားနောက်ဆုံးတကယ့်တမန်တိအကောင်းသွားရင်တော့အဲ့ဒီနမှာပဲသွားတွေ့တတ်တယ်နေတချို့တမန်တိဒီတခြားဒီသမထတွေပါတယ်ကျင့်ထားတဲ့ပုဂ္ဂိုလ်ဆိုရင်လေအဲ့ဒီနမှာပဲအလင်းတွေပါတယ်အယံထွက်ပြီးတော့ဟောအဖြူရောင်ကျင့်ဖူးထားတဲ့ပုဂ္ဂိုလ်ဆိုရင်အဖြူရောင်တွေအဲ့ဒီနမှာနည်းနည်းလေးစံစစ်တစေမဟုတ်ပါဘူးဘုံဘုံတော့ကျဲဥတလုံးစာလောက်ကြံတဲ့အဆင့်ဆိုရင်အဖြူရောင်တွေအရန်ထွက်လာထွက်ပါလေအဲအဲ့ဒီအဖြူရောင်တွေကိုဒီမြေစင်းဒီနဲ့ပြန်ပြီးတော့ကစားလို့လည်းရတယ်အနီးပေါင်းစုံရှောက်လောက်လို့ရတယ်အဲ့ဒီနမှာမျိုးမျိုးကစားလို့ရပါလေဒါကတော့ဒီတချို့ကတယုနဲ့တူတော့မတူဘူးဟောဘုံဘုံကတော့ဒီအဖြူရောင်ကတိုင်းငယ်ငယ်တုန်းကရှုခူးတာဆိုတော့အဲ့ဒီဖက်နာကျဲဥလောက်ရောက်ပြီဆိုရင်သေးလို့ကောမရဘူးအလင်းတည်းအရန်ထွက်လွန်းသေးလို့ကောအလင်းတည်းအရန်ကြည်လင်ပြီးတော့ထွက်တယ်တခါတည်းဟိုအလင်းတည်းဟာတော်တော်လေးကောထွက်တယ်ဆိုတော့အဲ့ဒီအလင်းတည်းကိုပြန်အသေးချာညှင်းအောင်ပြန်ရှူပါတယ်ရှူရင်းနဲ့သေးသေးလေးဖြစ်အောင်မနေပြန်လို့ရတယ်အဲ့တော့တမန်တိအာကောင်းရင်တော့နောက်ဆုံးအဲ့ဒီနမှာစုသွားတာကိုတွေ့နိုင်တယ်တမန်တိအာမကောင်းသေးရင်တော့ဒီလိုပဲအာယုံတွေကတော့ဟိုရောက်ဒီရောက်နေမယ်တကယ်လက်တွေ့မှာတော့ဦးနှောက်ထေးက data အချက်လက်ကိုသူကပြန်လေသုံးသပ်နေခြင်းသာဖြစ်ပါလေ။ယောသည်လေးမြတ်စွာရှောက်ထားအပ်ပါသည်တဲ့ဆရာတော်ရှင်သူမြတ်ဖရာတရားရှုမှတ်နေရင်နဲ့လူရှင်စိတ်ပေါ်လာပါကကိလေသာဝတ်တွင်ထိတွင်းရမည်ကိလေသာဝတ်တွင်ထိတွင်းရပါမည်လားသို့မဟုတ်ဘယ်ကဲ့သို့ရှုမှတ်ရပါမလဲတဲ့။အဲ့ဒါကလည်းပဲကိလေသာကပတ်ပြီးတော့ခေါ်တာကိလေသာကပတ်ပြီးတော့ခေါ်တာသူကဒီတိုင်းဆက်ရှုနေရင်တရားကပေါက်တော့ဆိုတော့တွေးရင်တွေးရင်နဲ့ဘုန်းကြီးဘာလှူကောင်းမလဲသူကတော့ကောင်းတဲ့ဖက်ကလှေ့ခေါ်တာဒါကြောင့်ယောဂီတို့ကပြောခဲ့တယ်ဒီကိလေသာဆိုတာမကောင်းတဲ့ဖက်ကမရရင်ကောင်းတဲ့ဖက်ကလှေ့ခေါ်တယ်နောက်ဆုံးထိုင်နေရင်ငါဘုရားတန်ရှင်းလောက်ရမယ်။ကိုင်ဘုရားတန်ရှင်းငါမလုပ်ဘူးကွာ။မလုပ်ဘူးကွာလို့ဘုရားသွားရန်ဖြစ်မလား။ကိလေသာကတော်တော်လေတာသူက။ဘုရားတန်ရှင်းလောက်ရမယ်ဆိုတော့မှသူတရားဖြုတ်မှာလေ။မဖြုတ်ဖြုတ်အောင်လုပ်တာပဲ။ဒါကြောင့်အဲ့ဒီအချိန်မှာဘာပဲပေါ်လာမင်းကိလေသာဟက်ကောင်မင်းငါ့ကိုမလိမ်နဲ့။မင်းငါ့ကိုလာပြီးတော့အမျိုးမျိုးဘုရားကအကြောင်းပြလာလှည့်ပြားမနေနဲ့။ဒါနကောအကြောင်းပြပြီးတော့မင်းကောအမျိုးမျိုးလှည့်ဖျားမနေနဲ့မင်းခိုင်းသမျှငါမလုပ်ဘူးကွာလို့အဲ့ဒီအချိန်မှာလာခေါ်သမျှတော့စိတ်ကိုမယုံနဲ့အဲ့ဒီလိုပဲကြည်ရပါတယ်သူကကိလေသာကကောင်းတဲ့ပထမမကောင်းတဲ့ဖက်နဲ့ခေါ်တယ်မကောင်းတဲ့ဖက်နဲ့ခေါ်လို့မရဘူးတမန်တိနေငယ်ရှိလာပြီညံလေးရှိလာပြီဆိုရင်ကောင်းတဲ့ဖက်နဲ့ခေါ်တာပဲကောင်းတဲ့ဖက်နဲ့ခေါ်တယ်ယခုဆိုတာဒါနနဲ့လှည့်ခေါ်တယ်ဒါနလောက်အောင်မယ်ဘာတွေလူရအောင်မယ်ဒါနလောက်ဖို့ဒါစီးပွားရေးလောက်အောင်မယ်အဲ့ဒီမှာဆက်ပြီးတော့ပါသွားတော့တာဒါကြောင့်ဘလိုပဲလာပြောပြောအဲ့ဒီအချိန်မှာဘာမှမယုံနဲ့ဝိပါကဝမကိလေသာဝထမဖြစ်အောင်စိတ်ကိုတတိနဲ့ထိမ့်နှံရင်ထိမ့်နှံရင်သဘောပေါက်ပြီဟုဆိုနိုင်ပါသလားတဲ့တတိနဲ့ထိမ့်နှံရင်တော့တရားသဘောပေါက်ပါပြီထိန်နိုင်ဖို့လေမလွယ်ပါဘူးအမြဲတမ်းသတိထားနေရပါမယ်သတိထားနေရင်တော့ဒါထိန်နိုင်တယ်လို့ဆိုလို့ရပါတယ်ဖြစ်ရင်တော့မှနင်းနေပဲဖြစ်ပါတယ်အာကြီးတဲ့ကိလေသာကြီးမဖြစ်နိုင်ပါဘူးအရှင်ဖရာတဲ့ဖရာတပည့်တော်မှဤမေခွန်းကိုမေးရမလားမမေးရမလားမသိပါဖရာတဲ့ဖရာတပည့်တော်သည်ဘုရားတပည့်တော်မှတ်သည့်ဇာတို့တို့မှမှန်နီးရှုနီးများကိုအတတ်နိုင်ဆုံးလိုက်နံပါတယ်တဲ့လိုက်နံပါတယ်ရှင်ဘုရားတဲ့ဘုရားတပည့်တော်မှတ်သည့်ရှုမှတ်နေရင်တပည့်တော်မှဤရဇရာရှိသမျှမျက်လုံးထစ်တွင်မျက်လုံးထစ်သွားမြင်ပြီးဒေါသများဖြစ်လာပါတယ်တဲ့
ဒေါသများဖြစ်လာပြီးသူကိုငတ်အိမ်သူကိုငါအိမ်ပြန်ရင်အမှုလုပ်မေဖမ်းမေဆိုတဲ့စိတ်ဖြစ်လာပါလေတဲ့အဲ့လိုစိတ်ဖြစ်လာရင်တတိနဲ့ထိမ့်ပြီးငါဘာလဲမသိသူစီကယူထားမိလို့ပေးရတာဖြစ်တယ်လို့စိတ်နဲ့ဖြစ်ပါတယ်တဲ့ငါတရှင်ကသူစီကယူထားမိလို့ပေးရတာဖြစ်တယ်လို့စိတ်နဲ့ဖြစ်ပါတယ်တဲ့ဒါပေမဲ့အဲ့ဒီစိတ်ကပေါ်လာလို့ဘယ်စိတ်နဲ့ဘလို့စိတ်နဲ့ဆက်ရှိရမလဲဆိုတာတတိတော်မှသွန်သင်ဆုံးမပေးပါတဲ့အဲယူထားသမျှအမျှတာဝင်လိုက်ဒါဆိုရှင်းသွားတယ်ပြော။ဒါကြောင့်ယောဂီတို့အမှန်ပြောရင်ပိဋ္ဆံကပေးနိုင်ရင်ပေးလိုက်ရှေးတာတော့ဘာတော့ကမလောက်ရဘူး။ရှေးတာမလောက်ရဘူး။ဘောကမရှိလို့ရှေးတာလေ။မရှိတော့ပြန်မပေးဘူးလေဒါပဲ။ဟောအစဉ်ပြေရင်ပေးမယ်အစဉ်ပြေတယ်ဆိုတာလေဇီးပွားရေးကအခုခေတ်မှာကပြောလို့ရတာမဟုတ်ဘူးအရင်နဲ့မတူဘူး။အရင်နဲ့မတူအဲ့ဒါရေစခန်းသွားတိုင်ရင်ကိုရှိတာကသိန်း90သိန်း60ထပ်ကုန်လာပေါင်းလိုက်ရင်130ကုန်လာပဲရှိတာက90လေရေစခန်းတိုင်ဟောလိုလိုဒီလိုလိုနဲ့လောက်ဝေးပါဆရာရေဆို20ပေးလိုက်30ပေးလိုက်နဲ့အဲ့ဒါ60ထပ်ကုန်ရလာတော့လေထဝက်ပြန်ပေးရသေးတယ်အားလုံး150ကုန်ဒါကြောင့်မေတ္တာကြီးတင်းတဲ့နေရာမှာကြီးရတယ်မကြီးတင်းတဲ့နေရာမှာမကြီးရဘူးဆိုတော့ကိုယ်မှလည်းရှိနေတာပဲအမြတ်တာပေးဝင်လိုက်တော့ဒါဆိုရင်တော့ပူစရာလေးမရှိတော့မဟုတ်ရင်လည်းပေးရင်ယူမယ်မပေးရင်မယူဘူးဒီလိုသာဆုံးဖြတ်ထားသာတုံပြောရင်ကိုကအိမ်ကတကာကြီးမသိခင်ခိုးပေးထားတာဖြစ်လိမ့်တရားဝင်ပြောဖို့ကလည်းအခက်တရားတွေကြိုက်ပြီးခံစားနေရဆရာတော်ဘုရားတပည့်တော်ဟောကြားခြင်းများအရာဝိပါကဝကိလေသာဝကမ္မဝအကြောင်းကိုရှင်းလင်းစွာသိရသဖြင့်ယေရှုကြီးမားလာသောဆရာတော်အာယောသေးစွာဥတင်ပါသည်ဘုရားတဲ့သောတော်ဂုံတော်ဘွားနှင့်မေတ္တာဘောစာဥတည်ပါရှိသောနာမင်းကြီး၄ပါးတို့၏သာတော်၄ပါးကိုအိန္ဒတ်ဟုတမျိုးတည်းအမိန်အမိန်ပေးထားရတဲ့အကြောင်းရင်းကိုတိယတိယသိရှင်ပါれဖရာပို့အဲ့ဒါတော့ဘသူပေးလိုက်လဲမသိဘူးအိန္ဒတ်လို့အဲ့ဒါဘုံတော်ပစာပေထိမှာအဲ့လိုပဲတွေ့တယ်ပို့အိန္ဒတ်မြင်သောသာတော်များအိန္ဒာဆိုတော့အစိုးရတာတော့အိန္ဒာဆိုတာအစိုးရခြင်းအိန္ဒာမဟုတ် sorry အိန္ဒာဆိုတာအိန္ဒာဆိုတာဟောလေဒါမဲ့နာမည်တွေကြတော့အဲ့ဒီလိုဟိုဟာဒီဟာသွားယူလို့တော့မရဘူး။သူကဒီလိုပဲမှိတ်လိုက်တာဟော။ဟောပါဠိနဲ့မှိတ်တယ်ဆိုပေမဲ့သူကဟိုမှာကလည်းဒီလိုပဲသူကရှင်နေရမှိတ်လိုက်တာဆိုတော့ဟောအစိုးရတာတည်းအဲဘာတွေညံတယ်အဲ့ဒါသွားပြီးတော့သွားလုပ်လို့မရဘူး။ဆိုတော့သူ့ရဲ့နာမည်ကိုအိန္ဒတ်လို့ဒီလိုအမည်ပေးကြတယ်ပေါ့။လေးယောက်လုံးကဒါကတော့ခေါ်တဲ့အမည်ပဲဖြစ်ပါလိမ့်မယ်။ဟောအများဒီပေါ့ second knee ပေါ့။အဲ့လိုပဲဖြစ်လိမ့်မယ်ထင်တယ်တကယ်တော့သူ့နာမည်နဲ့သူရှိမှာအိန္ဒမီတော့သားတော်များနာမည်ကြီး၄ဦးရဲ့တခိအမာခံတယ်ပေါ့သားတော်ဆိုတာဇာရှင်တော်သားတော်ရှင်တော်သားတကယ်အခွင့်ကောင်းယူပြီးတော့နေတဲ့ပုံကိုယ်တွေကိုပြောတာတော့မဟုတ်ဘူးတကယ်သူတို့ရဲ့အမာခံဟွာတယ်ပေါ့တကယ်ဟောအစိုးရတဲ့ကြံတဲ့ပုံကိုယ်တွေကိုအစိုးရတဲ့တကယ်အမာခံစေတူကြီးတွေပေါ့အဲ့ဒီသဘောမျိုးထင်ပါလေ
ပြီးတော့နတ်ဒီမှာလည်းသူကဟောဘုံဘောဒါမသိတာသူတို့မှလည်းသူရာထူးနဲ့ဒုက္ခနဲ့သူအများကြီးပဲရှိကြတယ်။အောက်မှာနတ်မင်းကြီးတို့ဥမာဆိုရင်သူ့ရဲ့နောက်ကအစင်းစင်းကာကွယ်ဆောင်ရှောင်ပြီးတော့လိုက်နေကြတဲ့ပုံကိုယ်တွေဟာဘုံဘောဒါယောဂီတို့မျိုးလုံးနဲ့တဆုံးကြည့်လို့မပြီးဘူးအလောက်များတယ်။အလောက်များတယ်ရေတွက်လို့မရလောက်အောင်ကိုသိမ့်တန်းကလေးလောက်ကိုပါမယ်ထင်တယ်နောက်ကနတ်တယ်နမင်းကြီးတို့ကြွပြီဆိုရင်နောက်ကမျက်စိတဆုံပဲမျက်စိတဆုံပဲအများကြီးပါတော်တော်လေးတနစ်တနစ်ဇိန်နဲ့အိပ်မနေရဘူးဘယ်တွေလဲမသိသွားနေကြတာသွားနေကြတော်တော်တို့မှလည်းတို့အလုံးရှိတယ်ကိုကသာကြည့်ရင်တော့တို့ကဘာမှမလုပ်ဘူးလို့ထင်နိုင်တယ်တို့ကလည်းတို့အလုံးနဲ့တို့အများကြီးပဲတော်ဘုရားတပည့်တော်တိယတလောက်ကတဲ့သုတေသုသုတိစိတ်နဲ့ပရိဒန်နေစိတ်ဈာမဘဝမရှာဘူးလို့သိရပါတယ်တဲ့ဟုတ်ပါတယ်သုတိပရိအဘိဓမ္မာယသုတိပြီးရင်ပရိဒန်နေအဲ့ဒါဆိုသေပြီးလို့ခန္ဓာရဲ့အတွင်အိမ်မက်ပေးတာတော့ကိုထင်ပြတာတော့လောက်ကြတာတွေ့ပါလေတဲ့အဲ့လူကဘေဘဝဘေဘုံကိုရောက်နေတာပါလေတဲ့တဆေဖြစ်သွားတာပါ။အဲ့တဆေဖြစ်သွားတယ်ဆိုတာပိတ်တာဖြစ်သွားတာစာလုံးပြောရင်တော့ပိတ်တာပေါ့ဘုံတို့အရာစကားနဲ့ပြောရင်တော့တဆေဖြစ်သွားတာပဲအဲ့ဒါတဆေဖြစ်သွားလို့ပဲအဲ့ဒါဟိုအိမ်မက်ပေးတာတော့အိမ်မက်ပေးတယ်ဆိုတာလည်းအမျက်မရသေးဘူးလို့ရေတောင်းငတ်တာတော့ဘာတော့ပေါ့အဲ့ဒီလိုအိမ်မက်ပေးတယ်အိမ်မှာလိုက်ပြာနဲ့ခန္ဓာရဲ့နေတာတော့ဘာတော့မရှိပါဘူးလိုက်ပြာကသူ့ဟာသူနားတာပါဘီတချို့ရွာတွေမှာဆိုရင်လူသေးပြီဆိုရင်သူကခန္ဓာရဲ့နေတာကိုအိမ်မှာခန္ဓာရဲ့နေတယ်ဆိုတဲ့အယူဆနဲ့တကားတွေပါတယ်ဖွင့်ထားတယ်ဓာတ်ပုံကိုဓမင်းကျွေးတယ်ဓာတ်ပုံကိုဓမင်းကျွေးတယ်ဓာတ်ပုံလေးထောင်ထားတယ်ရှိမှဓမင်းပကံလေးနဲ့ဇားပါပေါ့ဇားပါဆိုတော့ဒါဆိုမကျွတ်လို့လားအဲ့လိုလည်းမဟုတ်ဘူးသူဟိုဘက်အိမ်မှာမြင်ဘူးလို့တဲ့ဒီဘက်အိမ်မှာလည်းကြွေးတယ်ကိုယ်ဝင်ရောက်လည်းကြွေးတယ်အတုပသွားလည်းငါတို့အိမ်ကအဖေသေးဘလို့ကြွေးရမလဲကြည့်နေတာအမေသေးရင်ဘလို့လောက်ရမလဲအဲ့ဒါအတုယူလာဟာအတုယူလာပြီးတော့တခါတည်းပကံဓာတ်ပုံချပြီးတော့ဓမင်းကြွေးတော့တာဘာမှမသိတချို့ယူရတယ်မှာနေတယ်မှာဆိုတကားတွေဖွင့်ထရတယ်ခန္ဓာရဲ့လုံးလုံးတကားတွေဖွင့်ထရတော့အယူဆတွေကတော့အများကြီးပဲတချို့အဲ့ဒါအုံဒီခွေးရတာတွေရှိသေးတယ်တချို့ကအုံဒီမရှိတော့အိုးခွဲလေးတွေမှာရေထည့်ပြီးတော့အဲ့မှာထုချလိုက်တယ်အဲ့ဒါထုချလိုက်တော့ဘာဖြစ်သွားလဲမသိဘူးအဲ့လိုလိုတွေးရအယူဆမြောင်များစွာဟာအဲ့ဒီလူသေးရင်လေးတွေးရအယူဆမြောင်များစွာအိန္ဒိယမှာဆိုပေါ်တော့အယူဆများသေးတယ်အများကြီးပဲအဲ့တော့ဘုရားရှင်ခေတ်ကလေးကတချို့အယူဆတယ်အခုအထိရှိသေးတယ်။ဘုံမှာဘသူသေးရင်မိဖသေးရင်ဒါအကြီးဆုံးဖြစ်တဲ့ပုဂ္ဂိုလ်ကဘယ်လိုကရုံတုံးပြီးဘယ်နဲ့နေရတာတော့ဘာတော့အဲ့ဒါတွေရှိ။ဟိန္ဒူတွေမှာအဲ့ဒီအယူဆတယ်ရှိတယ်။ဆိုတော့အယူဆမြောက်များစွာကိုဘသူမှတော့ကြိုလွှမ်းဖို့မစင်စားတော့ဘူး။အာသူများလေးလောက်တာပဲကွာငါလေးလောက်လိုက်ပါမယ်။အကောကတော့မလုတ်ဘူးလို့အများကြီးမှပြောကောင်းပြောဖြစ်လိမ့်မယ်ဒါပေမဲ့ကို့အလေးရောက်ရင်တော့လေလုတ်ဖြစ်သွားတာဒါကြီးကိုစန့်ကျင်နေတခုပြန်ဖြစ်ပါအောင်မမထူပါဘူးပင်မန်းတာလည်းမဟုတ်ဘူးလုတ်လိုက်ပါမယ်ဆိုတော့အဲ့ဒီလိုလုတ်ဖြစ်သွားတယ်အပြီးရင်တဘာပြည့်တလာပြည့်စွန့်ကတ်တာတွေလုတ်တယ်ဘုံဘုံတော့မေတို့ကြီးဆုံးလုံးကဘာမှမလုတ်ဘူးဒီနတ်ပြည်ရောက်သွားပြီလို့စွန့်လေးကပ်ဖို့မလိုဘူးကပ်ရှင်ကလာကပ်လို့တလားပြည်လေးမလိုဘူးတပတ်ပြည်လေးမလိုဘူးဘာမှမလိုလို့ဒီတိုင်းအိုးခွက်လေးမခွဲခွဲစရာအိုးခွက်လေးမဝေနိုင်ဘူးလို့ပြောလေအိုးခွက်တလုံးအကောင်းကြီးဓာကြီးကိုရိုက်ခွေဖို့ရိုက်ခွေရေလေးဆုံးမယ်အိုးခွက်လေးဆုံးမြေအိုးလေးပေါ့မြေအိုးလေးဆုံးဘယ်အဲ့ဒီမြေအိုးကဘယ်နှသွားရမှာတော့အလုံးရှုပ်လို့ဆိုဒီတိုင်းပဲဒါတကြိုလိုက်တော့ပြီ
တရဏဂုံလေးမတင်ဘူးအသေးသွားတဲ့လူတရဏဂုံဘေနာသွားတက်တော့မှာတရဏဂုံလိုက်ဆိုဖို့လေသေနေပြီလေဒီဒီရုပ်အလောင်းကြီးကသေသွားပြီဆိုတာနဲ့ဒါဓာတ်လေးပါအတုံးခေကြီးဖြစ်သွားပြီဒီဒီခုံကြီးတော့ဖြစ်သွားအတူတူပဲဒီခုံကြီးနဲ့အတူတူဖြစ်သွားဒီခုံကြီးကိုသွားပြီးတော့ဗုဒ္ဓံတရဏဂိသမိဟောလေးလို့ပါတူပါယခုလေသေသွားပြီဘာမှကိုမလုပ်တာဘာမှကိုမလုပ်တာဒီတိုင်းပဲပြီးသွားနောက်တစ်ခုကတဲ့ဘဝတစ်ချက်လုံးအကုသိုလ်လောက်လာခဲ့ပြီးမှသေခါနေ့အရှင်တရားမှတ်ပြီးသေသွားခဲ့တော့အဲလူကဘယ်ဘုံရောက်မလဲဖရာတဲ့သူ့ရဲ့တရားကောင်းရင်ကောင်းတယ်လို့ဘုံကတော့ကောင်းသွားပါလိမ့်မယ်။သို့မဟုတ်တရားလေးမှတ်လိုက်ရင်တော့အနည်းဆုံးတော့လူပြေလောက်ပြန်ပြင်းရင်လည်းဖြစ်မှာပေါ့။ဒါကြောင့်သေခါနီးပါလဲအရေးကြီးတယ်။သေခါနီးအရေးကြီးတယ်ဆိုပြီးတော့မသေးခင်လှုပ်ရှင်တာလှုပ်ထားရင်လည်းပဲသေခါနီးမှာသေခါနီးရောက်မှဖရာတရားအာယုံပြုပါဆိုလို့လေကြိုးမလှုပ်ထားရင်မဖြစ်နိုင်ဘူးဒီကိစ္စက။ဒါကြောင့်ကြိုးပြီးတော့လေလှုပ်ထားဖို့လိုတယ်။ကြိုးပြီးလှုပ်ထားမှသေခါနီးမှာနှလုံးသွင်းနိုင်မှာဖြစ်တယ်။တချို့ကြတော့လေပဲဘဝတရားမကောင်းတာလှုပ်ပြီးတော့သေခါနီးမှာသူတို့ကနှလုံးသွင်းနိုင်သွားတယ်ပေါ့။နှလုံးသွင်းနိုင်သွားတဲ့အတွက်ကြောင့်ဒါကောင်းတဲ့သုပတိတော့ရောက်သွားတယ်။ဒါပေမဲ့မကောင်းမှုအကုသိုလ်ကတော့ဒီနောက်ဘဝအကျိုးမပေးရင်လေနောက်ဘဝမှာအကျိုးပေးမှာပါပဲတဘဝတော်၎င်းအကျိုးပေးမှာမကောင်းမှုအကုသိုလ်ကတော့ပပျောက်သွားတာမရှိပါဘူးတခုကတော့အမြဲတမ်းကုသိုလ်ကြီးနေပဲဖုံးဖိထားနိုင်ရင်တော့အဲ့ဒီမကောင်းမှုအကုသိုလ်ကအကျိုးမပေးနိုင်တော့ဘဲနဲ့အကျိုးပေးခွင့်မရဘဲနဲ့အကျိုးပေးခွင့်မရဘဲနဲ့အဟောတိကံဖြစ်သွားတာတော့ရှိလိမ့်မယ်ဒါတော့မှတရှိဟာဒီဟာနောက်ဆုံးဘဝမှာပြန်ပြီးတော့မရရတဲ့နည်းနဲ့အကျိုးပြန်ပေးနိုင်ပါသေးတယ်။ဘဝတခြားလွန်ကုသိုလ်ကောင်းမှုတွေလှုပ်လာခဲ့ပြီးမြသေခါနေ့အချိန်မှာအကုသိုလ်စိတ်တစ်ခုခုနဲ့သေသွားခဲ့ရင်ကိုဘေပုံဘဝကိုရောက်မလဲ။သူ့ရဲ့အကုသိုလ်စိတ်နဲ့ထိုက်တန်တဲ့ဘဝကိုရောက်ပါလေ။အထူးသဖြင့်တော့ဒါပိတ္တာတို့ဘာတို့ဖြစ်နိုင်တာပေါ့။ဖြစ်ရင်လည်းပဲသူ့မှာအကုသိုလ်တွေရှိတဲ့အတွက်ကြောင့်ပိတ္တာဘဝတို့ရောက်သွားတဲ့အချိန်မှာသူရဲ့ကုသိုလ်တွေကအကျိုးမပေးနိုင်သေးဘူး။ဘာလို့လဲဆိုတော့ဂတိဝိပတိဆိုတဲ့ဒီစကလုံးနဲ့သူကသွားပြီးတော့ညှိနေ။ရောက်တဲ့ဘုံဌာနကမကောင်းတဲ့အတွက်ကြောင့်သူ့မှာဘလောက်ပဲကြောင်းနေကံနေဆောက်လူတာဆောက်လူတာလောလောဆယ်အဲ့ဒီဟာကသူ့ကိုအကျိုးမပေးသေးဘူး။မပေးပေမဲ့ပျောက်သွားတာတော့မဟုတ်ဘူး။အကျိုးပေးဖို့တော့အစဉ်သင့်စောင့်နေတယ်။ပိဋ္ဌာဘဝကိုရောက်သွားတဲ့အချိန်မှာတော့လောလောဆယ်အကျိုးမပေးနိုင်ဘူး။အကျိုးမပေးနိုင်တော့ပိဋကဘိနာနေရမလဲသင်္ချိန်နာမှာပဲအောက်ကူဂျားထဲမှာပဲနေရမှာပေါ့တော့တကယ်လို့သူအဲ့ဒီပိဋကဘဝကနေလူတွေဘာတွေပြန်ဖြစ်ရင်တော့သူ့ရဲ့ကုသိုလ်ကပြန်ပြီးတော့အကျိုးပေးပါဒါကြောင့်ယောဂီတော့သေခါနိမငါကုသိုလ်ထပ်လုပ်မယ်လို့တော့စိတ်မတွေးပါနဲ့သေခါနိမဆိုရင်ဘာမှမသေးချာတော့ဘူးယခုကလေးကကြိုလောက်ထားမှဒါကအစဉ်သင့်ဖြစ်နေတဲ့သဘောရှိပါတယ်ဆရာတော်ဘုရားတဲ့ဗဒာဏဒုရရဲ့အဓိပ္ပာယ်ကိုသိလိုပါသည်တဲ့ဒါတရားမထိုင်ဘဲဟောချစ်တည်ကြည်ကြည်ဗဒာဏဒုရဘာလဲဘုရားပြောတာဖုံဖုံရှင်းပြတာဘာလဲလို့မတွေးဘူးသူကဗဒာဏဒုရတွေးဗဒာဏဆိုတာကတော့အဓိကပေါ့ဒုရဆိုတာကျင့်စရာလုပ်စရာဆိုတော့အဓိကကျင့်စရာအဓိကအလောင်းဒီလိုထွက်မှာပေါ့အဓိပ္ပာယ်ကတော့အဓိကအလောင်းပဓာဏအလောင်းအဓိကအလောင်းအဓိကအလောင်းကတော့ထိုင်နေဖို့တဲ့ထိုင်နေဖို့အဓိကအလောင်းတရားဆိုတာအဓိကအလောင်းပဲလို့ဒါရည်စူးတဲ့သဘောရှိပါလိမ့်မယ်ဒေသမကြီးနဲ့တူတော်မူဤဆိုဒီမှာဘာကိုဆိုလိုတာပါလဲအဲ့ဒါလေးပဲဒီပါဠိတော်ထဲမှာအာတချို့ဆရာသမားတွေကဒီပါဠိကိုဒီလိုအဓိပ္ပာယ်မပေးဘူးဘလို့ပေးတယ်လို့အယူဆတယ်တော့ရှိတယ်တခုတချို့ကလည်းနှမျိုးလုံးယူတာရှိတယ်တချို့ကလည်းဒီဟာကိုယူတာရှိတယ်တချို့ကလည်းနောက်တစ်ခုကိုယူတာရှိတယ်ဒါပြင်လေသမကြီးနဲ့တူတော်မူဤဆိုတဲ့အဓိပ္ပာယ်ကတော့လေသမကြီးက
သူလိုတဲ့ဌာနကိုပြစ်လိုက်ရင်လွှဲတယ်ဆိုတာမရှိဘူး။တခါတည်းတိုင်းစော်ထိတယ်ပေါ့။ဘုရားရဲ့တရားကလည်းဒီလိုပဲ။ဘသူတူတယောက်ကဖြစ်စေဘုရားသာသေးချာအာယုံစိုက်ပြီးတော့ဟောလိုက်ရင်ဒီလူကကျုပ်ကိုကျွတ်တယ်။အနည်းဆုံးတော့အသိဉာဏ်နဲ့ရသွားတယ်ပေါ့။သူ့မှာပြင်ဇာနန္ဒရိယကံကျူးလွန်ထတာမရှိရင်အနည်းဆုံးသောတာပန်ဖြစ်တာပဲ။ဘုရားကသေချာအာယုံစိုက်ဟောရင်ဒါကြောင့်မြတ်စွာဘုရားဟာလေသမားကြီးနဲ့တူတော်မူတယ်ဘုရားကလိုက်ပြီးတော့ဟိုမုတ်ဆိုးလိုတိုးထစ်မှလိုက်ပြီးပြစ်တယ်ကိုပြစ်တာပြောတာမဟုတ်ဘူးဒါဘုရားရဲ့တရားဟောတဲ့အခါတိကျပြတ်သားရှင်းလင်းပြီးတော့လူတိုင်းအကျိုးရှိသွားတယ်ဆိုတာကိုဆိုလိုတာပါတိုက်ကာယဒိဋ္ဌိဝီစီကိစ္စသီလပဒပရမန္တ3ပါးဆိုသည်ကိုရှင်းပြပေးပါတဲ့တိုက်ကာယဒိဋ္ဌိဆိုတာယခုတာငါသူတို့ဘာယောက်ျားမိန်းမလို့ယူနေတယ်အဲ့ဒါတန်တော့ကာယောတက်ကာယောတက်ကာယေဒိဋ္ဌိတက်ကာယဒိဋ္ဌိတဲ့တက်ကာယဆိုတာထင်ရှားရှိသောခန္ဓာကိုဘာတွေထင်ရှားတယ်လဲမျက်စိနားနှာခေါင်းရှားကိုယ်စိတ်ကအဲ့ဒါထင်ရှားနေတယ်အဲ့ဒါကိုဒိဋ္ဌိငံလို့ဆွေးတယ်မြင်နေတာဒီမျက်စိကမြင်နေလို့မယူဘဲနဲ့အဲ့ဒါငံပဲကြားနေတာငံပဲမြင်နေတာငံပဲအလုံးကိုငံလို့ပဲဆွေးတာဒီတက်ကာယဒိဋ္ဌိဝိသိကိစ္စဆိုတာကတော့ယုံမှားတန်တရားဘုရားတရားတန်ခံအပေါ်မှာယုံမှားတန်တရားဖြစ်တယ်တရားတော်အပေါ်မှာယုံမှားတန်တရားဖြစ်တယ်တကယ့်ဘုရားကိုโอ้พญาရှင်ก็ดีโลบายุล้านโลมีนโบก็ตรอแค่บาเลยยกีโลโตฏาบันมีนเนี่ยพญาเนี่ยปุรุษินมีนเนี่ยพญาไม่ดูบาวอไดเปจีนเล่นเนี่ยปองไม่ดูบูသာသီလပဒပရမန္တဆိုတာကတော့မှားမှားယွင်ယွင်ကျင့်တာသောတာပန်ဖြစ်သွားပြီဆိုရင်ဘလောက်ပဲတရားအမှားတွေပေးတဲ့ပုဂ္ဂိုလ်ကိုယောဂီတို့ကသိတယ်ဒါတရားမှားနေတယ်ဆိုတာကိုသိဒါဘုရားရဲ့တရားအစစ်မဟုတ်ဘူးဆိုတာသိတယ်ဒီတရားနဲ့ရှေ့ကိုဆက်သွားရင်နိဗ္ဗာန်တော့မရောက်နိုင်ဘူးဆိုတာကိုသောတာပန်ကသိပုရုဇဉ်ကတော့မသိနိုင်ဘူးသောတာပန်ကသူကမြင်ပြီးသားကိုယုံနာဓမ္မသင်္ခါရအနိစ္စဒုက္ခအနတ္တသဘောတည်းမြင်ထားတဲ့အတွက်ကြောင့်သူ့ကိုတရားအမှားပေးရင်လေသူကသိတယ်။တရားကြီးမသိရင်လေဒါခံမရှိအပြင်ဒီတရားတော့မဖြစ်နိုင်ဘူးဆိုတာကိုသူကသိတယ်။သိတဲ့အတွက်ကြောင့်ဘသူတူတယောက်ကမှသူ့ကိုမှားမှားယွင်ယွင်လာပြသူလိုက်မကျင့်တော့ဘူး။အဲ့ဒီတရား၃ပါးသူ့မှာပေးလိုက်ပြီတဲ့သောတာပန်ဖြစ်ပြီးတော့နံပါတ်၄မေခွန်းကစဉ်းစားတွေးတောမှတ်သားခြင်းသည်စဉ်းစားတာတွေးတောတာမှတ်သားခြင်းသည်ဥနာမှဖြစ်ပါသလားနှလုံးအကြည်မှဖြစ်ပါသလားနာခန္ဓာ၄ပါးကဖြစ်တာပါလားတဲ့ဆိုစဉ်းစားတာတွေးတောတာမှတ်သားတာအဲ့ဒါကဘယ်မှဖြစ်တာလဲဥနာနဲ့နှလုံးပေါင်းပြီးတော့လောက်တာပါဥနာနဲ့နှလုံးပေါင်းပြီးလောက်လိုက်တဲ့အတွက်ကြောင့်ဟောမှာဆိုပါစို့ဒီမှာတော့အတန်ထွက်သွားတယ်မဲ့ရဲ့အကူညီလေးလိုတယ်လက်ရဲ့အကူညီလေးလိုတယ်နှစ်ခုထိချင်းဆိုတဲ့အကြောင်းကြောင့်အတန်ထွက်သွားတယ်ယခုလည်းပဲစဉ်းစားဖို့တွေးတောဖို့မှတ်သားဖို့အတွက်နှလုံးအကြည်လေးရှိရတယ်အရင်ကစဉ်းစားစရာပစ္စည်းပေါ့အဲ့ဒါတွေကဥနှောင့်ထဲမှာတင်ထားတော့ဥနှောင့်လေးရှိရအဲ့ဒါနှစ်ခုပေါင်းလိုက်တဲ့အတွက်ကြောင့်ထွက်လာတဲ့နာခန္ဓာ၄ပါးနာခန္ဓာ၄ပါးကတော့အတန်နဲ့တူမှာပေါ့ဒါပြန်ဥနှောင့်ထဲမှာဒေတာအချက်လက်တွေမွေးကလေးကတိတ္တဇအရွယ်ကလေးကတင်ထားတဲ့အချက်လက်တွေဥနှောင့်ထဲမှာအများကြီးဒါတော့မှတော်တော်ဝေးသွားရင်မေ့သွားတယ်ဦးနှောင်းအကန့်ထဲမှာဟိုးနောက်ဖက်ရောက်သွားအမြဲတမ်းထောက်သုံးနေမှသူကအဲ့ဒီအတွေးခေါ်တွေကနည်းနည်းလေးဟိုဟာဖြစ်နေတယ်မဟုတ်ရင်နောက်ဖက်ကိုရောက်ပြီးတော့မနေအဆက်ရှာရ
ဒါကြောင့်ယောဂီတို့ရဲ့ဥနောက်တီ memory 17နဲ့တူတယ်ရှိသမျှသော data ရက်လက်တွေအားလုံးကိုဥနောက်တီမှာတင်ထားတယ်ဥနောက်တီမှာတင်ထားတယ်ဆိုတော့တွေးတယ်ဆိုတာလည်းအိမ်ကိုသွားပြီးတော့လူကြီးကသွားပြီးတော့ထိုင်အိမ်ရှိကထိုင်ကြည့်ပြီးတွေးတာမဟုတ်ဘူးဒါရှိသမီးရှိကထိုင်ကြည့်ပြီးတော့တွေးတာမဟုတ်ဘူးမမြင်ရတဲ့သားသမီးကိုဥနောက်တီမှာအရင်တင်ထားတဲ့သားသမီးကိုပုံဖော်ပြီးတော့တွေးတာဘောကမျက်စိနဲ့တည့်ရကြီးမြင်ရတာမဟုတ်ဘူးနာနဲ့တည့်ရကြီးကြားနေရတာမဟုတ်ဘူးဒါပေမဲ့ဥနောက်တင်မှာတင်ထားတဲ့ data အချက်လက်တွေရှိတယ်အဲ့ဒါကိုပဲပြန်ထုတ်ပြီးတော့တွဲတိုးနေတာဖြစ်ခြင်းကြောင့်ဥနှောင့်လေးပါမယ်နှလုံးအကြည်လေးပါတယ်နှလုံးအကြည်နဲ့ဥနှောင့်နဲ့ပေါင်းတော့နှလုံးအကြည်ကတော့ဥနှောင့်ကတော့ဒါအာယုံဖြစ်သွားမှာပေါ့ဒီဘက်ကနှလုံးအကြည်ကတော့ဒီဘက်ကဒွါရစာလောပြီးရင်ဒွါရနဲ့အာယုံပေါင်းတော့နံကန္တာလေးပါထွက်လာတယ်အဲ့ဒါနဲ့ဆက်ဆက်လို့အဲ့ဒါနဲ့ဆက်ဆက်လို့ဆိုပါစို့ယောဂီတို့ကအမတရားစခန်းတရားစခန်းဝင်ဖို့သွားမေငါတို့တရားစခန်းဝင်ဖို့သွားမေဆိုရင်ဒါတရားစခန်းဝင်ဖို့အတွက်လာတယ်ပေါ့အဲ့ဒီမှာဘသူကလာတာလေဘသူကသွားတာလေငံဘေးသွားတာလားငံဘေးလာတာလားတကယ်ကတော့ငန်သွားတာမဟုတ်ငန်လာတာမဟုတ်ဘူးတရားစခန်းဝင်ဖို့အတွက်ဒါ Facebook ပါညာကြည့်ထားမှာပေါ့မောက်လည်းဇင်းပေးထားမယ်အဘယ်နဲ့ဘယ်ရှင်တရားစခန်းဝင်ဖို့သွားရမယ်လို့စိတ်ထင်းမှာအဲ့ဒီအသိဉာဏ်ကထိထားတယ်လွန်ခဲ့တဲ့ရက်ကလေးကဆိုတော့ယခုအရှင်တန်ပြီးအရှင်ရောက်လာပြီဆိုတာနဲ့နာယီကိုကြည့်မိမယ်နာယီကိုကြည့်ပြီးတော့အိုးနာယီကဘလောက်ရှိပြီငါတရားစခန်းဝင်ဖို့ပြင်ရအောင်မယ်လို့စိတ်ကလေးဖြစ်သွားတယ်ဖြစ်တော့အဲ့ဒီမှာလေကိုဖြစ်ပြီးတော့လေကမှအမှုရာကိုသွားလှုပ်တယ်အမှုရာကိုသွားလှုပ်တယ်ဒါကြောင့်သွားလာလှုပ်ရှားခြင်းအလုံးဟာလေငမ်းမဟုတ်ဘူးဥနောက်ထင်းမှာမှတ်သားထားပြီးတော့မှအဲ့ဒါတွေကိုအကြောင်းပြုလို့စိတ်တွေဖြစ်တယ်စိတ်ကမှလေကိုဖြစ်စေတယ်လေကမှအမှုရာကိုဖြစ်ပြီးတော့ယောဂီတို့တရားစခန်းတို့ရောက်လာဒါကြောင့်ဥနောက်ထင်းမှာတော့အဓိက data တွေကိုသူက storage လုပ်တာတခါတခါယောဂီတို့အသက်ကြီးလို့မေ့သွားတာရှိတယ်လေမေ့သွားတော့နှလုံးအကြီးကအာယုံကိုရှာဖွေလို့မရဘူးရှာဖွေလို့မရတော့အဲ့ဒီမှာအကောင့်ထေပို့လို့မရဘူးတခါတခါတခုခုဥနောက်ကိုထိသွားရင်ကိုယ့်ရဲ့မိသားစုနာမည်တွေမေ့သွားတာတော့ပါတော့ရှိအဲ့ဒါကနံခန္ဓာ၄ပါးပြည့်သွားတာမဟုတ်ဘူးအာယုံအကန့်ပြည့်သွားတာအာယုံတွေကိုတိမ့်ထားတဲ့အကန့်ပြည့်သွားတော့အဲ့ဒီအာယုံကိုပုံဖော်လို့မရတဲ့သဘောလောက်ပဲနောက်နံပါတ်5မေခွန်းကတဲ့ဟာတရနှလုံးအကြည်သည်စောက်ကင်ပြရွက်မရဆိုသည်မှန်မှန်ပါသလားတဲ့ဒါနှလုံးအကြည်ပေါ့အကြည်ရေကတော့မျက်စိအကြည်ဆိုရင်ဒါအကြည်ရှိတယ်မျက်စိအကြည်သူကစာထိပ်မှာဘာပါလဲဆိုတော့စောက်ကင်ပြလို့တော့ရပါတယ်ဥပမာစာထိပ်မှာကအနိဒသနသဗ္ဗတိကအထသလိနီမှာထင်တယ်အဘိဓမ္မာအထသလိနီကျမ်းမှာဓမ္မသင်္ခဏီမှာအနိဒသနသဗ္ဗတိကတလို့ပြောထားတယ်အနိဒသနမြင်လို့မရဘူးတဲ့သဗ္ဗတိကထိလို့တော့ရတယ်ထိလို့ရတယ်အဲ့ဒါကြီးကိုမြင်လို့မရဘူးထိလိုက်ရင်တော့သိတယ်ပေါ့ဒီတိုင်းဒီလိုထိလိုက်ရင်ဒါကာယအကြည်ကိုသွားထိနိုင်တွေ့နိုင်တယ်နားဆိုရင်လည်းပဲဒါနာအကြည်လို့သွားကြည့်ရင်တော့ဓာတ်လေးပါပဲတွေ့မှာအကြည်ဆိုပြီးတော့ကြည်နေတဲ့အရေပြားလွှာကိုပြောတာမဟုတ်ဘူးသူကဒီဓာတ်တစ်မျိုးပေါ့စေတစ်မျိုးပြောရမှာပေါ့နဲအဲ့ဒီလွှာကိုပြောတာပါပဲအဲ့ဒါကိုတကယ်ကိုမိုက်ခရိုစကုပ်နဲ့သိချာကြည့်ရင်တော့မြင်ကောင်းမြင်ရမှာပေါ့အရင်ခေတ်အနေနဲ့ကတော့ဒါအာနိဒသနသဗ္ဗတိကမြင်လို့မရဘူးထိပါလို့ရတယ်လို့တလို့ပြောထားတယ်ဆိုတော့အကြည်ကိုမြင်အောင်ကြည့်တယ်ဒါဆိုရင်အကြည်ငါးစုံကိုမြင်တာတော့ဘာတော့ကဒါဆိုစာနဲ့တော့နည်းနည်းလွှဲသွားတာပေါ့စာထိပ်မှာတော့မြင်လို့မရဘူးထိပါလို့ပဲရတယ်လို့ပြောထားတာကိုကမြင်အောင်ထိုင်ကြည့်တယ်ဒါဆိုရင်နည်းနည်းလွှဲသွားတယ်ဒါပြန်ကြည့်ရခုဒါနှလုံးအကြည်ဆိုတာကတော့ဒီတိုင်းကြည့်ရင်တော့နှလုံးဆိုတဲ့ဒီပုံသဏ္ဍာန်ကိုတွေ့မယ်အဲ့ဒီထိပ်မှာသွေးရည်တွေဘာတွေတွေ့မယ်
ဲ့ဒါကနှလုံးအကြည်တော့မဟုတ်ဘူးဒါမှဒီတန်းအဲ့ဒီသွေးရည်တွေကိုလက်နဲ့ဒီလိုကန်လိုက်ရင်တော့နှလုံးအကြည်ကိုထိပြီးသားဖြစ်နေမှာပေါ့မျက်စိနဲ့မြင်ဖို့ကခက်တယ်သူကဓာတ်ကိုဓာတ်ဆေးဆေးတဲ့တစ်ခုခုတစ်မျိုးမျိုးရှိမှာပေါ့ဘုံတော့စကလုံးမသုံးတာကြည့်လိုက်ရင်တော့သွေးပဲတွေ့သွေးဆိုတာကတော့ဓာတ်လေးပါပဲဓာတ်လေးပါကတော့မြင်လို့ရအကြည်ကိုတော့မြင်လို့မရဘူးထိလိုက်ရင်တော့တွေ့တယ်အခုဒါကာယအကြည်ဆိုပါသောအရှင်းဆုံးကကာယအကြည်ဆိုပြီးတော့သွားရှာကြည့်မတွေ့ဘူးအရေပြောက်ခွန်ကိုကာယအကြည်လို့ပြောတာမဟုတ်ဘူးအရေပြောက်အောက်မှာစီတွေရှိမယ်အဲ့ဒါလည်းကာယအကြည်မဟုတ်ဘူးသွေးရည်တွေထွက်လာမယ်ဒါလည်းကာယအကြည်မဟုတ်ဘူးမြင်ဖို့မြင်လို့မရဘူးထိလိုက်ရင်တော့တွေ့တယ်ထိလိုက်ရင်ဒါမာတွေထုံတွေကျင်တွေလို့သိနေချင်းသည်အဲ့ဒါကာယအကြည်ကြောင့်သိတာပဲဒါကြောင့်ဆုတ်ကင်လို့မရဘူးလားလို့မေးဆုတ်ကင်လို့ရပါတယ်ဆုတ်ကန်လိုက်ရင်တော့ဒါတွေ့တာဒီကာယအကြည်ကိုတွေ့တာမျက်စိအကြည်နားအကြည်ဒါတွေတွေ့တာဖြစ်မှာသို့တော့မြင်လို့တော့မရဘူးတဲ့ဒေခာနီအဘေကိုမကြစေရန်အတွက်ဒေခာနီအရှင်တွင်ယုံနာပရမတ်တရားတို့ကိုနှလုံးသွင်းနေရပါမလားဘာကိုနှလုံးသွင်းစဉ်ချင်းရှုမှတ်နေရပါမလဲတဲ့ဒေခာနီမှာဒေခာနိမကိုရှုမှတ်နေကြဖြစ်တဲ့ယုံနာကိုပဲနှလုံးသွင်းနေရပါမယ်။အာလုံးကိုဒေခာနိမဘုံအဲ့ဒါဒေခာနိအတွက်ဒေခာနိလူအတွက်ဟောထားတဲ့တရားတစ်ပုဒ်ရှိတယ်။ဒေခာနိမဆိုရင်ဘုကအမှတ်မိသလောက်ပေါ့အချင်းပြန်ပြောရရင်တော့ဒေခာနိမကိုတိမေတေယမကိုနှမျိုးတာထက်စိတ်မရတာငါမရှိရင်ဖြစ်ပါမလားဟောကောင်းတယ်ငါသားသမီးတွေဒီလိုလုံနိုင်ပါမလားအဲ့ဒီအတွေ့အဲ့ဒီအတွေ့တွေ့တတ်တယ်တချို့ကြတော့လေငါမသေးခြင်းသေးဘူးငါမှလုံးစရာရှိသေးတယ်ပေါ့ငါမသေးခြင်းသေးဘူးအဲ့ဒီလိုလေအတွေ့ဝင်တတ်တယ်ဒါလောကကြီးရနဲ့ပတ်သက်အဲ့လိုအတွေ့ဝင်နေတဲ့ပုဂ္ဂိုလ်ကကိုယ်ခန္ဓာမှာရှုမှတ်ရမှာမေ့နေတာလေ။ဘုရားတရားနှလုံးသွင်းပါလို့ပြောပေမဲ့ဒီလောက်ထိစိတ်ကမရောက်နိုင်တော့ဘူး။သွင်းရကောင်းမှမသိလို့မဟုတ်ဘူးသိတယ်။ဒါပေမဲ့စိတ်ကအဲ့လိုမရောက်နိုင်တော့။ဒါဖြင့်ယောဂီတော်ငါမရှိရင်ဖြစ်ပါမလားလို့တော့သွားမတွေးနဲ့ငါမရှိရင်ဘောဖြစ်တယ်။ငါဝင်ရှုပ်နေလို့ဒီလိုဖြစ်နေတယ်ငါမရှိရင်ဘလို့ဖြစ်မလဲဒီကိစ္စကတပြည့်တော်ပဲလောက်တတ်တာဟုတ်တယ်တခြားတနည်းနဲ့တိုးတက်သွားကိုလောက်နေတဲ့ကိုထွင်နေတဲ့လမ်းကြောင်းကနှေးကွေးနေတာငါမရှိရင်အဲ့ဒီစနစ်လေးပြည့်ပြီအဲ့ဒီစနစ်ပြည့်ရင်နောက်တနည်းနဲ့သွားရင်ပေါ်မြန်တယ်ပေါ်မြန်တယ်ဟောကဘာအရင်ကဟောလေရင်ပြန်တီထွင်တဲ့လူကဟောငါတည်သွားရင်တော့ဒီကောင်းတဲ့လေရင်စီးရမှာမဟုတ်တော့ဘူးလို့တွေးကောင်းတွေးမှာအဲ့ဒီထဲကောင်းတဲ့လေရင်ယခုရနေပြီသူ့တော့ဂျေဇုတရားမှာပေါ့သူအစထွင်ခဲ့လို့သူအစထွင်ခဲ့လို့ဒီလိုဖြစ်တာသူ့ကောသာမင်းပဲလေရင်တီထွင်ကောကြံတဲ့လူတရားမှာမတီထွင်နဲ့တော့ဆိုရင်အဲ့ဒီအတိုင်းရှေ့ခေတ်ကလေရင်ယောဂီတော်မြင်ဘူးမှာပေါ့အဲ့ဒီတက်တိုးတက်လာမှာမဟုတ်ဘူးသူ့ရဲ့အတွေ့ကဒါပဲရှိတိုးတက်လာလေနည်းနည်းပဲအမြင်မကြည့်တဲ့ရှူထောင်းပေါင်းမြောင်များစွာကတွေးခေါ်လိုက်တော့မှယခုလော develop ဖြစ်တဲ့လေရင်တွေတခါတည်းတိုးတက်လာ။ဒါကြောင့်ကိုမရှိရင်မဖြစ်ဘူးလားလို့မတွေးနဲ့ပေါ်ဖြစ်တယ်။တခြားတနည်းနဲ့ဖြစ်တာကိုလုံးနေတဲ့လမ်းကြမ်းအတိုင်းတော့မဖြစ်ဘူး။ဒါအဲ့ဒီလိုကိုယ့်ကိုယ်ကိုပြန်လည်ပြီးတော့တွေးခေါ်ယူရမယ်။နောက်တစ်ချက်ကငါမသေးခြင်းသေးဘူး။မသေးခြင်းသေးဘူးလောက်เสียရှိသေးတယ်လောက်ပေးခြင်းသေးတယ်။အဲ့ဒါကြတော့အိုးလူဆိုတာအရှိန်တန်ရင်သေရပါရောလားဒါကဘသူမှလွန်ဆန်လို့မရဘူးဒါကအရှိန်တန်ရင်စွန့်လွှတ်ရစမြေပဲလို့ကိုယ့်ကိုယ်ကိုပြန်ပြီးတော့နားရှာရနားရှာပြီးတော့သေဖို့ကိုကောင်းကောင်းမွန်မွန်ပြင်ဆင်ရမယ်ဘာမှဘူးမနေနဲ့မရှိရင်ပိုအေးတယ်ဘသူမှထိုင်ပြီးတော့ငိုမနေဘူးကိုယ်သေးလေဘသူမှဝမ်းမနေဘူးငိုလေတစ်ခဏပဲတရက်နှစ်ရက်ပဲဘာမှအကြီးကြီးထစ်တွေ့မနေနဲ့တခါတခါတချို့ကိစ္စတွေကအတ္တဇံမဟိုနတ်ပြည်ရောက်တာ
အတ္တမဆန်တဲ့ပုဂ္ဂိုလ်များဟိုမှာပိတ်တာဖြစ်ဒါကြောင့်တချို့ကိစ္စတွေကအတ္တဆန်ရအတ္တဆိုတာလေအကုသိုလ်အတ္တကြီးတော့မဟုတ်ဘူးပေါ့မှန်ကန်တဲ့အတွေးပါမှန်ကန်တဲ့အတွေးဆိုတော့မေခွန်းတွေကတော့အလုံးထားပါပဲ။ညာဒီတခါတော့မေခွန်းတာအနည်းဆုံးပဲ။ဒါဆိုရင်ယောဂီတို့အိမ်ရောက်သွားရင်လည်းပဲဝိပါကဝကိလေသာဝအနေနဲ့ဒါနှလုံးသွင်းရှုမှတ်နေလို့ရတယ်။ဆိုတော့ဘုဖို့တော့ယခုသွားနေတဲ့လမ်းကြောင်းကအဓိကတော့မျက်စိရည်နားရည်နှာခေါင်းရည်ရှာရည်ကိုယ်ရည်စိတ်ရည်ပေါ့ဒါတွေကိုမြင်နိုင်ကြတိုင်းတွေ့ထိတိုင်းတွေ့တိုးတိုင်းဒါတွေကိုရှုမှတ်နေပဲငါလည်းမဟုတ်ပါရောလားသဘာဝတရားကသူ့လို့သူ့လို့နေတယ်လို့သူမြန်လည်းအနိစ္စငါလည်းမဟုတ်အနန္တဒီကောင်တွေယခုလိုမြင်နေချင်းကြနေချင်းဒီဒုက္ခလို့ရှုမှတ်နေရှုမှတ်နေရတဲ့ကိလေသာကြီးကတော့လာလာပြောလိမ့်မယ်နရွယ်နမ်းမှာဟိုလိုလုံးလိုက်ဒီလိုလုံးလိုက်ဟိုလိုတက်မဲ့လိုက်ဒီလိုတက်မဲ့လိုက်ပြောသမျှကိုပြန်ပြောလိုက်ဟဲ့ကောင်မင်းပြောလို့ငါလောက်လာခဲ့တာအကြများပြီဒါပေမဲ့မျိုးလုံးထဲမှာဘာမှမကြံသေးဘူးနားထဲမှာဘာမှမရှိသေးဘူးမင်းကြည့်ခိုင်းလို့ငါကြည့်လာခဲ့တာမင်းကြားခိုင်းလို့ငါကြားလာခဲ့တာဘာမှလည်းအဖတ်မတင်သေးဘူးလို့ပြန်ပြောလိုက်အမျိုးမျိုးဟာဟောကဒီလိုကောင်းလို့မင်းစဉ်းစားကြည့်ပြောရင်လည်းပဲငါဘာမှနားမထောင်ကျင်တော့ဘူးမင်းခိုင်းသမျှလောက်လာတာငါလက်ဒီမှာသေလူနီးပါးဖြစ်နေပြီငါလာမပြောနဲ့တော့တလောတွန်းထောက်လိုက်အဲ့လိုမှသူကပြောလို့မရဘူးအဲ့ကောင်ဒါကြီးကအရန်ကောင်းလို့မာယုံတစ်ခုကိုမင်းရှာကြည့်အောင်စိတ်ဝင်စားလိုက်ပါအောင်လို့တဏ္ဏကပြောတာကနင်းနေကိုယ့်ရဲ့စိတ်ကလေးပဲခပ်ပါပါဖြစ်နေရင်အာယုံကိုတွေ့ထိနေရခြင်းသည်ပျော်ရွှင်ရဖို့တဲ့စိတ်ဆင်းရဲရဖို့သာရှိပါလားလို့ဘုံတော်ဇာရွတ်ထဲမှာပါတဲ့အတိုင်းရှုမယ်။နောက်ပြီးတော့အာယုံကိုတတ်မှတ်တယ်ဆိုတာလေးပဲစိတ်ကသာခွေးအယောကိတ်တယ်လို့ကောင်းနေတာတကယ်တော့အပြင်မှာအဲ့ဒီသဘောမရှိပါရောလားဆိုတာစဉ်းကျင်ရမယ်။အဲ့ဒီမှာဘုံဘုံတော့2ချက်3ချက်4ချက်ရှိတယ်အလုံးအာယုံကကောင်းတယ်လို့စိတ်ထဲထင်ရင်ခွေးအယောကိုက်တဲ့ဥပမာနဲ့ကြည့်လိုက်နောက်ဘလောက်ပင်ကြီးကြီးခမ်းနားပါစေတဲ့ဖြစ်သည်မအရာအလုံးဟာမျက်ကိုမိချိုးလိုက်တယ်လို့ပဲမျက်ဆိုတာမျက်ဘလောက်ပဲကြီးကြီးအဲ့ဒီအပုံကြီးကိုမိချိုးလိုက်တာနဲ့5မိနစ်အတွင်းမှာတစ်ခါတည်းအလုံးပြီးဆုံးသွားတယ်ယခုလည်းဘလောက်ပဲကြီးကြီးခမ်းနားပါစေတဲ့ဒါတရားတစ်ခဏပဲလို့ဒီလိုရှုပါ။နောက်ပြီးတော့ကိုယ့်ရဲ့ရှင်နေဘဝကိုตายနေခြင်းသည်အောနန္ဒေကိုထပ်မံရှာဖွေနေခြင်းသာဖြစ်ပါရောလားလို့အဲ့ဒီလိုယောဂီတို့နှလုံးသွင်းပြီးတော့ကြင်ကြံပွားများအားထုတ်ကြရပါမယ်။အဲ့ဒီအတိုင်းအလုံးသောယောဂီတို့ရှင်များကျင့်သုံးလိုက်နိုင်လို့တရားတို့တရားများရရှိနိုင်ကြပါစေကုန်သတည်း။ကံမေတ္တာပို့ပြီးတော့အမြတ်ဝေကြမေဘုံလည်းအလွတ်မရယောက်နာနှစ်ဖြာဤခန္ဓာရှမ်းသာကိုစိတ်မြေပါစေဥပယံဘေကင်းစဉ်ဝေငြိမ်းအေကြပါစေ။ယဟောတရားနံပုဂ္ဂိုလ်မှာရှမ်းသာကိုစိတ်မြေပါစေ။ဥပယံဘေကင်းစဉ်ဝေငြိမ်းအေကြပါစေ။ဆွေမျိုးရင်ရှားအလုံးမှာရှမ်းသာကိုစိတ်မြေပါစေ။ဥပယံဘေကင်းစဉ်ဝေငြိမ်းအေကြပါစေမိတ်ဆွေသဟာအလုံးမှာရှမ်းသာကိုစိတ်မြေပါစေ
ဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေဘေကံလူယာပုဂ္ဂိုလ်မှာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေမချင်းမမမုံပပါပုဂ္ဂိုလ်မှာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေမုံစိတ်ဝင်ပါပုဂ္ဂိုလ်မှာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေသောအိမ်တွင်မှမြတ်တာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေသောကြောင့်တွင်မှမြတ်တာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေသောဝံကျင်မှမြတ်တာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေသောနိုင်မြတ်တာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေသောနိုင်နိုင်ငံမှမြတ်တာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေသောကဗ္ဗဘာမမြတ်တာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေသောစေတဘုံတွင်မှမြတ်တာရှင်သာကိုစိတ်မြေပါစေဥပယံယံဘေကင်းစင်ဝေငြိမ်းအေကြပါစေသာဓုသာဓုသာဓု mit a mya wen ja me ya ne ya ko pyo pyo ta mya dana ku do sila ku do ta mya tamadha vipadana ku do tho ku do ka mu asu su do go nau ne tha du tha mya အမြဘေဝေပါယယခုဘဝတောဇခေကြကုန်သောမိဘဘောဘွားဆွေမျိုးတော်အားအမြဘေဝေပါယရှင်ရှင်ဘဝတောဇခေကြကုန်သောမိဘဘောဘွားဆွေမျိုးတော်အားအမြဘေဝေပါယနောက်နှင့်ဆက်စပတ္တသမြတ်သောနန္ဒေဝတော်အားအမြဘေဝေပါယကျွန်ုပ်နေထိုင်ရာအိမ်ကြောင်တော်ရာအတွင်မြို့အတွင်တိုင်းပြည်နယ်အတွင်နိုင်ငံအတွင်ကမ္ဘာအတွင်၌ရှိကြကုန်သောနန္ဒေဝတော်အားအမြဘေးဝေပါ၏ဘောရာတကြာမင်းနှင့်တကွရွှေရန်များစွာနန္ဒေဝတော်အားအမြဘေးဝေပါ၏တတရထဝိရုလကဝိရုပက္ခဘုဝရာဟုသောနာမင်းကြီးလေးဦးနှင့်တကားရွှေရန်များစွာနန္ဒေဝတော်အားအမြဘေးဝေပါ၏သာသနာတော်ကိုစွန့်ရှောင်းနေကြကုန်သောသာသနာဆောင်နံတော်အားအမြဘေးဝေပါ၏လောကကြီးကိုစွန့်ရှောင်းနေကြကုန်သောလောကဆောင်တော်အားအမြဘေးဝေပါ၏ရေဆောင်နာရေဆောင်နာအာကာသဇောယောဂဇောနန္တောအားအမြဘေးဝေပါ၏လောကီဝိဇ္ဇာဇောကြီးတပတိအပေါင်းနဂါအပေါင်းယခအပေါင်းတို့အားအမြဘေးဝေပါ၏ယေတနေယမမင်းကြီးအားအမြဘေးဝေပါ၏
Lo se da bong jin le ni ya gong do. Shi shi da miya. Jia jia da miya do. Bogo da da wa do a. Amya be we ba yi. Amya ya jia di. Pi ba zi da a shin pa ya. Bogo amya. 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 Yura mu jia ba gong lo. Ta du. Ta du. Ta du. Buddha Amya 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 Yura Mujya Bhagavala Tadu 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 Buddha Amya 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 Yura Mujya Bhagavala Tadu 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 Janaudi Ariya Durogamya Ewe ado amyane, Veda da gole, Kan yu wa goi, Tadu, Tadu, Tadu. Udah tak tenang, si nanti tidur ne, kaya sekarang, yuk tinggal bangun dia. Buddha Dadanam Siyam Dajadu Buddha Dadanam Siyam Dajadu Buddha Dadanam Siyam Dajadu Tadu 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 Yaro bien kimaze, kusiye kimaze, seisiye kimaze, kusi nepsya jema chanta zwapchi, siyaro kana wingo, tatana wingo, letu zwa sawye naimaze, Siyaro tadoya jo shivazi. Siyaro tadoya jo shivazi. Siyaro tadoya jo shivazi. Tangru, tangru, tangru vapyan.